အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သားတွေအားလုံးမင်္ဂလာပါ Real Madrid အသင်းကတော့အခုလာမယ့် January 1ရက်နေ့မှာ Kylian Mbappe ကိုသူတို့ဘက်ကအကျိုးသဘောတူစာချုပ်ချုပ်ဖို့ကမ်းလှမ်းမယ်ဆိုတာအားလုံးသိမှာပါ Mbappe က2024နိုဝင်ဘာလမှာစာချုပ်တက်တန်းကုန်ဆုံးမှာဖြစ်တဲ့ဒါပေမဲ့ Real Madrid အသင်းက Mbappe ကိုနောက်ဆုံးအချိန်ကမ်းလှမ်းမှုတစ်ခုပြုလုပ်ထားပြီဒါတော့ယူရင်လက်ခံရင်လက်ခံလက်မခံရင်ငါတို့ withdraw လုပ်တော့မယ်ဆိုတော့ take it or leave it ဆိုတော့ offer ပဲဆိုတော့အခုလောလောဆယ်မှာ Spain နာမည်ကြီးသတင်းစာဖြစ်တဲ့ဒါ Daria Rospo ရဲ့အဖို့ပြချက်နဲ့ ESK ဖို့ပြချက်ရ Madrid က Kylian Mbappe ရဲ့ဒါဒီမပြတ်သားတဲ့ဆုံးဖြတ်ချက်ကိုတော်တော်လေးစိတ်ပြက်လျက်ရှိတယ်ဆိုတော့ Real Madrid က Mbappe ရဲ့ plan B ကို2ယောက်3ယောက်လောက်သူတို့ထားထားပြီးပြီso la mai january 1 ya ni saung ya di sei kwat ma sa chou tat tan 6 la be chan ni ka sa ma ri ko sa ti su ni kwin shi de a chein ma real madrid a tin ga mbappe ko ta ya win proposal offer ne ka na ma phit de ai ka la mu a twa kylian mbappe ga song phyet chat ma cha be lu ya di di a chein swae me so yin do real madrid ga mbappe ye a pyaung shwe ko naw sou twa bu pyin sin tha bi phit bi do သူတို့ပြောင်းလဲခေါ်ယူမဲ့ကစားမကိုသူတို့ရည်ရွယ်ထားပြီးဖြစ်တယ်။အဲ့ကစားမကမန်ချက်စတာစီးတီးရဲ့တိုက်စစ်မှုအာလင်ဟာလန်ဖြစ်တယ်။အမ်ဘပ်ပေကို January 1ရက်နေ့မှာ Real Madrid ကစောင့်ရသည့်ဈေးကွက်တွင်မှတရားဝင် contract offer ပေးမယ်။အဲ့ contract offer ကအရင်ဆုံးသိထားတဲ့မှတ်တမ်းအရလက်မှတ်ထိုးချေ Euro တန်130လောက်ခါလာစာ Euro တန်90နဲ့ပုံရိပ်အသုံးပြုကအခြားခံစား권နဲ့ပေးမယ်။အဲ့ဒါက Real Madrid ရဲ့ offerဒါပေမဲ့ Mbappe က ER နေပြီးတော့သွားဖို့မသွားဖို့မသေးကြဘူးဆိုရင်တော့ဒါဆုံးဖြတ်ချက်ကနွေရာသီမှာစောင့်ပဲဆိုတော့ Madrid ကမစောင့်တော့ဘူးအဲဆိုရင်သူတို့ Haaland ကိုခေါ်မယ်။ဘာကြောင့် Haaland ကိုခေါ်မလဲဆိုတော့ Haaland ရဲ့ Manchester City ရဲ့ contract ကသူ့ရဲ့ agent ဟောင်း Mino Raiola ရှိစဉ်က Euro 120နဲ့ချုပ်ခဲ့တာဖြစ်တဲ့အတွက်ကြောင့် City ကသူ့ကိုတတ်တမ်းမတိုးနိုင်ဘူး Haaland ကို Real Madrid ကစီးအောင်နိုင်ခဲ့ရင် Manchester City ကထိန်းလို့မရဘူး။ဆိုတော့ Erling Haaland ကို Real Madrid ကပလန် B ထားထားတယ်။ဒီကြားထဲမှာ Victor Osimhen ကိုလည်းသူတို့ဘက်ကပလန် B ထားထားတယ်။ဒါတစ်ဖက်က Dusan Vlahovic တို့သူတို့ target ထားပေးမယ်။ Osimhen ကတော့သူတို့ရဲ့ second choice ပေါ့လေ။ဆိုတော့ Erling Haaland ရဲ့ UG စာချုပ်က Euro 120သူ့ရဲ့ contract က2029ခုနှစ်တိရှိတယ်။ဆိုတော့ Manchester City ကလည်းအခုလောလောဆယ်မှာတစ်ဖက်ကိုပေါင်3,900,000ကျွဲရတဲ့ Erling Haaland ကိုတပတ်ကို9သိန်းကနေ10သိန်းထိရှိမဲ့လာစာတက်တန်းထပ်တိုးပေးမယ်။ဆို basic rate ကတော့9သိန်းပေါ့ဗျာ။ပြီးတာနဲ့အပိုးစုချင်းဝေခန်းစား권နဲ့ဥမာထားပါတော့ twin ကိုဘယ်လောက်ရရင်ဘယ်နှကိုရမယ်ဘယ်လောက်အောင်မြင်ဘယ်လောက်ဆိုတဲ့မှတ်တမ်းအနေနဲ့ထပ်ပေးမယ် rate က total အားဖြင့်10သိန်းထိရှိမယ်။အဲ့ဒါနဲ့ City ကတက်တန်းတိုးမယ်ပြီးတာနဲ့ Haaland ရဲ့ယူကြီးစာချုပ်ကိုဖြတ်ပြီးတော့သူတို့စိတ်ကြိုက်ထိန်းချုပ်မယ်။အခုဟာကMino Raiola ရှိစဉ်ကဲက Haaland ရဲ့အပြောင်းရွှေ့အားလုံးကိုယိုကြီးစာချုပ်ထည့်ထားတာ။ဟိုစပြီးတော့သူတို့ဒီ Norway ကနေ Salzburg ကိုပြောင်းတော့က Euro 120ပဲယိုကြီးစာချုပ်ထည့်ခဲ့တယ်။ Salzburg ကနေ Borussia Dortmund ကိုပြောင်းတဲ့အချိန်မှာ Euro 160ပဲယိုကြီးစာချုပ်ထည့်ခဲ့တယ်။အဓိကတော့သူကစားမကိုလောက်ခလာစားလဲပူများစင်းတဲ့စိတ်ကြိုက်ကလပ်တွေကိုပြောင်းခွင့်ပေါ့လေ။အခု Man City ကိုပြောင်းတဲ့အချိန်မှာဒုတိယရာသီမှာ Euro 220ဆိုတဲ့သဘောတူညီမှုကိုထည့်သွင်းထားတဲ့အတွက်Manchester City ရဲ့အားနည်းချက်ကို Real Madrid ကအရယူမယ်။ဒါပေမဲ့ကစားမကိုသူတို့စီးအောင်နိုင်ဖို့လိုတယ်။ဆိုတော့ Real Madrid က January 1ရက်နေ့ထိ Erling Haaland မတိုင်မီမှာနံပါတ်1အနေနဲ့ Mbappe ကို contract offer ပေးမယ်။ Mbappe ဘက်ကတေချာတဲ့ဆုံးဖြတ်ချက်မချဘူးဆိုရင်တော့တေချာပေါက် Real Madrid က Haaland ရဲ့ contract စာချုပ်အတွက်ယူကြီးငွေပေးပြီးတော့ Haaland ကိုစီးအောင်ဖို့ပြင်ဆင်မယ်။ပြီးတော့မှအဲ့ဒါမှမရဘူးဆိုရင်တော့ Victor Osimhen ကိုနာပိုလီတောင်းမဲ့ပြောင်းရွှေ့ချေ150ပဲဖြစ်ဖြစ်180ပဲပြီးဖို့ပြင်ဆင်ထားတယ်။ဆိုတော့မက်ထရစ်ကအခုလုံးဝကိုပလန်ကိုတည်ချာချပြီးတော့ Florentino Pires ကဇန်နဝါရီမှာတည်ချတည်ချတဲ့အဖြစ်တစ်ခုကို Mbappe ရှိကတည်ဖို့တောင်းဆိုထားပြီးတော့သူတို့နောက်ဆက်တွဲရမယ့်တိုက်စစ်ပိုင်းတွေကိုပြင်ဆင်နေတာဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။